အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါဘောလုံးလောကမှာကျွန်တော်အရန် admire ဖြစ်တဲ့အရန်သဘောကျအရန်သွားချင်တဲ့ bucket list တွေရှိတယ်။အဲ့ထဲမှာအီတလီယာဆန်စီကိုလည်းပါတယ်။ဆိုတော့ကျွန်တော်ဘောလုံးကွင်းတွေပြာကျွန်တော်တို့အင်္ဂလန်မရောက်ခင်တုန်းကငါတနည်းနည်းတစ်ချိန်ချင်းမှာဘေကွင်းတွေကိုသွားမယ်။ဘေကွင်းတွေကငါအရန်သွားချင်တဲ့ကွင်းပေါ့လေ။အဲ့လိုမျိုးရှိတယ်ဒီမှာကျွန်တော်ငယ်တုန်းတည်းကကျွန်တော်ကအရင်တော့ကျွန်တော်အာစနယ်ကြိုက်တော့ hybrid ကိုအရင်ကြိုက်ခင်တာပေါ့လေဒါပေမဲ့ကျွန်တော်တို့အင်္ဂလန်ရောက်တဲ့အချိန်မှာ hybrid ကနေ emery ကိုသူတို့ပြောင်းပြီးသွားပြီ emery queen ကြီးကိုကျွန်တော်အရင်သွားချင်ခဲ့တယ်ကျွန်တော်စာနာတွေပြီးသွားတယ်ဒါပေမဲ့ကျွန်တော်ဥရောပမှာကျွန်တော်အရင်သွားချင်တဲ့ဖွဲ့တွေမှာ barcelona ရဲ့ camp nou ရှိတယ် leo messi မရှိခင်ဟိုးတုန်းတည်းက rivaldo တို့ ronaldo ကြီးတို့ဒီ roma တွေတို့ရှိစဉ်ကက camp nou ကိုကျွန်တော်အရင်သွားချင်တယ်ပြီးတော့ real madrid ရဲ့ santiago bernabeu ဒီနှစ်ခုကိုကျွန်တော်ဘယ်နှခုနဲ့မှကျွန်တော်အကောင့်ထည့်ပေါ်နိုင်ဆို2014ခုနှစ်မှာအဲ့ queen နှစ် queen ကိုကျွန်တော်အကောင့်ထည့်ပေါ်နိုင်ခဲ့တယ်တခါကျွန်တော်သဘောကျတဲ့ queen တွေထဲမှာ old trafford ရှိမယ်နောက်တစ်ခုက wembley queen ကြီးရှိမယ်ဒီ queen တွေလည်းကျွန်တော်အချိန်ချင်းသွားဖို့တယ်နောက် sunderland ရဲ့ stadium ကိုလည်းကျွန်တော်သဘောကျတဲ့ queen တွေမှာပါတယ်ကျွန်တော်ငယ်တုန်းကဆိုရင် sunderland queen က one of the best ပဲဗျ premier league မှာအဲ့ queen ရှိတဲ့ newcastle saint jesus ပဲပေါ့လေဒီလို queen တွေအများကြီး manchester city ကတော့အခုဒီဘက်နောက်ပိုင်းမှာတကယ် brand new ပေါ့လေအရင်တုန်းက main road ဆိုတော့ fv လည်းကျွန်တော်သဘောကျတဲ့ queen တွေမှာပါတယ်ဒါပေမဲ့ကျွန်တော်အမြဲသွားချင်နေတဲ့အမြဲသဘောကျတဲ့ queen တစ်ခုရအား san siro ပဲအဲ့ဒါကျွန်တော်လည်းပြောခဲ့ပူတယ် san siro queen ကြီးကကျွန်တော်အရင်သဘောကျတယ်သူကဘယ်လိုလဲဆိုတော့ချမ်းသာတဲ့လူတန်းသားတွေပိုင်ဆိုင်ထားတဲ့ inter milan နဲ့အခြေခံလူတန်းသားတွေပိုင်ဆိုင်ထားတဲ့ ac milan နှစ်သင်းတို့ကြား milan မြို့မှာအားပြိုင်နေတဲ့အခြေအနေအဲ့ချိန်မှာ milan ကဘာလို့စကူနီကအီတလီဝင်ကြီးချုပ်ဖြစ်တဲ့ AC Milan အသင်းကိုပိုင်တယ်တစ်ဖက်ကအင်တာမီလန်ကမိုရက်တီကင်ထားတဲ့ရန်ချမ်းသာတဲ့တတိယကြီးတယောက်ပြိုင်တည်တဲ့မီလန်ဒါဘီက2003-2006-2009-2009လောက်ထိရန်ကောင်းခဲ့တယ်အဲ့ဒီနှစ်သင်းပိုင်ဆိုင်တဲ့ဆန်စီရိုကွင်းကြီးကဘောလုံးလောကမှာအမတ်တရရတယ်အများကြီးရှိတယ်ချန်ပီယံလိဖိုင်နယ်လေးကျင်းပမှုတွေအီတလီနဲ့ပတ်သက်တဲ့ပွဲတွေအများကြီးကျင်းပမှုတွေဒါပေမဲ့ဆန်စီရိုကွင်းကြီးကိုကျွန်တော်အရန်စတေဒီယံတူရိုက်ချင်တယ်ကျွန်တော်မရိုက်ဘူးသေးဘူးအီတလီကဆန်စီရိုကွင်းကြီးကလက်ရှိမှာသူတို့အိမ်ကွင်းမှာအဝေးလဲကန်3ခုရှိတယ်သူတို့ကလော်ကာဝန်းရဲ့ dressing room ရဲ့အဝေး dressing room ဆိုပြီး3ခုခွဲထားတယ်လော်ကာဝန်းရဲ့ dressing room ရဲ့ကို AC Milan နဲ့ Inter Milan ကတယောက်တဝက်စီပိုင်တယ်ပြီးတော့မှအဝေးအသင်းကတက်တက်အခန်းရှိတယ်သူတို့သုံးခန်းရှိတယ်တောင်းတောင်းအသင်းတွေမှာမရှိဘူးဗျာပူတွဲပိုင်တဲ့အသင်းတွေဆိုတော့ဆန်စီရိုကွင်းကြီးကို1926ခုနှစ်မှာစပြီးတော့ဖွင့်လှစ်ခဲ့တယ်အဲတုန်းက AC Milan အသင်းကပိုင်ခဲ့တဲ့ကွင်းကြီးဗျာ AC Milan အသင်းပိုင်ဆိုင်တဲ့ကွင်းကြီးကနေနောက် Milan Council ကနေသူတို့ထိန်းချုပ်ပြီးတော့ Milan Council ကပိုင်တယ်ဆိုတော့ Milan Council က1935မှာ AC Milan ရဲ့ဆန်စီရိုကြီးကိုပိုင်ပြီးတော့မှ Inter Milan ကအဲ့ချိန်ငွေကြေးတောင့်တင်းတဲ့လူကုန်တန်းအသင်းဗျာ1948မှာဆန်စီရိုကိုသူလာပေါင်းပြီးတော့မီလန်ကောင်ဆယ်မှာသူတို့နှစ်သင်းကဒီတကွင်းတွေကိုပဲသုံးတယ်ဆိုတော့တမိုင်းတစ်လျှောက်မှာခေဆက်ဆက်ဒါအီတလီဘောလုံးလောကရဲ့ထိတ်တန်းထိတ်တန်းပြိုင်ပွဲတွေအီတလီဘောလုံးလောကရဲ့ထိတ်ဆုံးပြိုင်ပွဲအဆင့်ကြီးအများကြီးကျင်းပခဲ့တဲ့ဆန်စီရိုကွင်းကိုဆောင်းရသည့်အိုလံပစ်ပြိုင်ပွဲတွေသူတို့စဉ်းစားထားသေးတယ်ဒီဘာလို့ဆိုမီလန်မှာ2016ခုနှစ်ဆောင်းရသည့်အိုလံပစ်ပြိုင်ပွဲကျင်းပဖို့ရှိတယ်အဲ့အတွက်ကြောင့်ဆန်စီရိုပြိုင်ပွဲကြီးကိုရထားတယ်ဒါပေမဲ့ဟိုတနေ့ကပဲဆန်စီရိုကွင်းကြီးကို AC Milan နဲ့ Inter Milan ကဖြိုချဖျက်ဆီးပြီးတော့အစ်စောက်မှုသဘောတူလိုက်တယ်ကျွန်တော် Milan ကိုပြီးခဲ့တဲ့နှစ်ကရောက်သွားတော့ကကျွန်တော်မေးတယ် driver ကိုအဲ့ဒါ driver AC Milan ပြေးတတ်ပေါ့လေမင်းတို့ San Siro ကွင်းကြီးကိုဖြိုရင်ခတ်လားဆိုအရန်ခတ်တယ်တကယ်လဲဟုတ်တယ်ဘာလို့ဆိုတော့လူတွေကမသိကြောက်ပြ San Siro ကွင်းကြီးကအကြီးကြီးအဲ့ကွင်းကြီးရဲ့အပြင်ပမှာရှိတဲ့ပရဝုံပေါ့ဗျာပရဝုံဆိုတာကကျွန်တော်တို့ကသူ့အနာကွင်းဆိုသူ့အနာကွင်းရဲ့ပရဝုံကအကြီးကြီးအဲ့လိုမျိုးပဲ AC Milan ရဲ့ Inter Milan ရဲ့ San Siro ကွင်းကြီးရဲ့ဘေးပတ်လဲပရဝုံကအကြီးကြီးပဲအဲ့ဒါကြီးကိုဖြိုချဖို့တော့တော်တော်ကြီးကိုအချိန်ယူရတယ်အဲ့ဒါကြီးကိုဖြိုချဖို့ပတ်စံနဲ့အများကြီးတော့အဲ့ဒီအတွက်ကြောင့် San Siro ဖြိုချဖို့အရေးကို Inter Milan နဲ့ AC Milan အချိန်ကြီးကြီးတာကြာပြီးလုံးဝအဆင်မပြေဘူးအဓိကကွင်းကြီးဖြိုချရင်ကုန်ကြမယ်ကုန်ကြစေအပြင်တစ်ဖက်ကဘေးပတ်ဝန်းကျင်တွေကိုပါထပ်ပြီးတော့အကုန် clear လုပ်ရတဲ့အခါမှာသူတို့ကပတ်စံအများကြီးကုန်မယ်အထူးအတွက်ကြောင့် San Siro ကို2019တည်းသူတို့ဖြိုချဖို့ကွင်းသစ်ဆောက်ဖို့သူအချိန်ချင်းဆွေးနေတာလုံးဝအဆင်မပြေဘူး3နှစ်တိတိဆွေးနေခဲ့ပြီးမှ2022မှာကွင်းကြီးကိုဖြိုချဖို့ agreement ရသွားတယ်အဲ့အချိန်မှာကွင်းသစ်တိဆောက်တဲ့အခါကွင်းသစ်ကိုသူတို့ဘက်က2028ရာသီသူတို့ကွင်းသစ်ကြီးဖွင့်မယ်လက်ရှိဆန်စီကိုကျွန်တော်တည်တာတော့ပေးသက်8000စတယ်ဗျအဲ့ကွင်းကြီးကလည်းသူတို့က6000ထိပဲလောက်ပြီးတော့2000 short ချလိုက်အဓိကလည်း6000တော့ထားတယ်ဆိုတော့6000ကျော်ထားတယ်ဆိုတော့ဘာလို့ဆိုတော့ UEFA ရဲ့ standard ဗျ UEFA က6000နဲ့အောက်ဆိုရင် Champions League ပြိုင်ပွဲဘူးပွဲကျင်းပကိုမပေးဘူး
6000 နဲ့အထက်နဲ့မှာရအဲ့အတွက်ကြောင့် AC Milan တို့က6000ထိတော့ထားတယ်ဆန်စီရိုကွင်းကြီးကိုတကယ်တော့ယဉ်ကျေးမှုအမွေနှစ်အဖြစ်အီတလီကမီလန်မျိုးကသူတို့ကိုအရန်ထားစေချင်တာအီတလီကလည်းထားစေချင်ပေမဲ့နောက်ဆုံးမှာတော့ကလပ်သင်းနဲ့တင်း agreement ပါလဲဆိုတော့တကယ်တော့ဒီကွင်းကြီးကိုဖြိုချပြီးတော့အသစ်တည်ဆောက်လိုက်လို့ရှိရင်ကလပ်သင်းတွေရဲ့ valuation လည်းမြင့်တက်သွားမယ်တကယ်တမ်းကျတော့ကျွန်တော်တို့ကအပြင်ရပဲကြည့်လို့ဆန်စီရိုကွင်းကြီးကလမ်းနေလို့ထင်တာတကယ်တော့အထဲထဲမှာတော်တော်ဟောင်းနေဥမာပလန်နေအားလုံးကိုကြည့်လိုက်လို့ရှိရင်တော်တော်ဟောင်းနေပြီဟိုကျွန်တော်မှတ်မှတ်ရရကျွန်တော်မန်ချက်စတာစီးတီးမှာဒီလိုပလန်နေပတ်တယ်ဗျာမီးတွေအပြည့်ပဲဆန်စီရိုမှာဘာမီးမအောင်မရှိမှောင်မဲနေတာအလဲရတဲ့တက်လို့ရှိရင်လီကားနဲ့တက်အဲ့မှာဆိုရင်ရိုက်လူမှာတော့ကြောက်သွားပေါ်မဲပြီးတော့တကုတ်တယ်လီဖုန်းမီးနဲ့တက်အဲ့လောက်ထိလို့ချင်းဆိုကွင်းပေါ်မှာကြည့်လို့ရှိရင်လဲတော်တော်များများကဟောင်းနှွမ်းနေပြီတော်တော်များများကဟောင်းနှွမ်းနေဥမာဘာဆိုနာရဲ့ကမ်နောင်းဆိုလဲဒီတိုင်းပဲတော်တော်ဟောင်းနေပြီကွင်းကြီးကကွင်းဟောင်းကြီးဖြစ်နေဆိုတော့အဲ့ကွင်းဟောင်းကြီးကိုသူတို့ကလဲ upgrade လုပ်ချင်တာရဲ့ brand new ကွင်းဖြစ်ချင်တယ်အဲ့အတွက်ကြောင့်လဲပါတယ်ဒါကြောင့်အဓိကကွင်းသစ်ဖြစ်သွားလို့ရှိရင်ဘာဖြစ်သွားလဲဆိုတော့သူကနံပါတ်1ဆိုင်ကန်အသစ်တွေရမယ်တခြား sponsor တွေရမယ်တခြားခြားသောတန်မိုးကြီး sponsor တွေရတဲ့အခါမှာ San Siro ကွင်းကြီးဖြိုချဖို့သူဆုံးဖြတ်လိုက်တာအဲ့ကြောင့်မို့လို့ Barcelona ကလဲကွင်းသစ်စီမံကိန်းစောက်တာပဲဆိုတော့2019ခုနှစ်တုန်းက AC Milan နဲ့ Inter Milan အသီးရဲ့ကွင်းအဖြစ်တည်ဆောက်ဖို့တဲ့ပပူလောဆိုတဲ့ကုမ္ပဏီကနေဒီဇိုင်းအစ်တစ်ခုပေါ့လေမူနီကာဆိုတဲ့ကုမ္ပဏီကနေ brand new ဒီဇိုင်းတစ်ခုကိုသူတို့ပြပေးလိုက်တယ်အဲ့ပြတဲ့ဒီဇိုင်းကိုနှစ်သိန်းလောက်ကကြိုက်တယ်ဒါပေမဲ့ဒီဇိုင်းတွေကတော့အများကြီးပဲဗျာကုမ္ပဏီကဆန်စီရိုကွင်းကြီးကိုစောက်ခွင့်ရဖို့အတွက်ရှောက်ကြတာပေါ့လေဒီဇိုင်းတွေပြရမှာအဲ့ကုမ္ပဏီကိုမီလန်နှစ်သိန်းကရွေးလိုက်တယ်ဆိုတော့2014ခုနှစ်မှာစပြီးတော့စောက်မယ်ဆိုတော့လာမယ့်ရာသီမှာသူတို့ဖြိုချမှာပေါ့လေဆိုတော့ကျွန်တော်တို့အတွက် bucket list ကဆန်စီရိုရဲ့ stadium tour San Siro ကိုကြီးရဲ့ Serian 2 block ကိုကျွန်တော်ကောင်းကောင်းရိုက်အောင်ပဲကိုကြီးမဖြိုခါချင်အများဆုံးရိုက်မှာဖြစ်ပြီးတော့အားလေးကိုကျွန်တော်တင်ဆက်ပေးချင်တယ်ဒါပေမဲ့ဖြိုချတော့မဲ့ San Siro ကိုကြီးနဲ့ပတ်သက်လို့ကျွန်တော်သိသလောက်ပေါ့လေတမိုင်းတစ်လျှောက်1926ကနေလက်ရှိချိန်ထိသူတို့၄ချိန်ပဲပြုပြင်မိုးမာတာနှစ်ပေါင်း96နဲ့မှ၄ချိန်ပဲသူတို့ပြုပြင်ခဲ့တာဆိုတော့ဒါတော်တော်လေးနဲ့ဟောင်းနေပေါ့လေဒါ San Siro နဲ့ပတ်သက်တဲ့အတွေ့အကြုံပေါ့လေဒါ San Siro ကိုကြီးကိုကျွန်တော်ကြည့်ဘူးတာ၃ပွဲပဲကြည့်ဘူးလေဟိုတနေ့ကတော့မှအင်္ဂလန်နဲ့အီတလီကမဲ့ nation league ပွဲကြည့်ဖို့လောက်တော့ခါကြတော့တော့ပါလို့ဆို UK နိုင်ငံလာတဲ့လူတွေကိုလက်မှတ်မရောက်ဘူးဆိုတော့အင်္ဂလန်ပြည်တက်တယ်ဆိုပြီးတော့ကျွန်တော်တို့မရောက်လို့ကျွန်တော်တော့ကြည့်လို့တော့မရဘူးဒါပေမဲ့ San Siro နဲ့အမှတ်တရဒါကျွန်တော်လုတ်ချင်တဲ့ကျွန်တော်ရဲ့နောက်ထပ် bucket list ပေါ့လေဒါ San Siro ကွင်းကြီးမဖြိုချခင်နောက်ဆုံး CDM block ရိုက်ဖို့ကျွန်တော် plan ထားတယ်နောက် camp new လည်းဒီတိုင်းပဲအဲဒါဆို Barcelona ကွင်းလည်းမကြခင်ဖြိုချတော့မှာအသစ်ဆောက်တော့မှာဖြစ်တဲ့ကြောင့်အဟောင်းကြီးကိုကျွန်တော်ပြန်ပြချင်တယ်ဒါတော့ကျွန်တော်ရဲ့ဒါဒီ bucket list ဖြစ်သူ San Siro ကိုင်းနဲ့ပတ်သက်လို့ပေါ့လေအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်